ပါဖယားယရနာသုံးပါးကိုဥထိတ်ထားကဖယားတပည့်တော်ယူလျက်ပါမြတ်သောစုကိုပေးသနာတော်မူပါအင်းငြိမ်းရမှန်ဘဝနိဗ္ဗာန်ဘုံကိုခိုလုံလိုခဲ့ပါပြီဒုက္ခပူမိငြိမ်းမို့ရဖယားမတပါအားထားငါရမမြင်ရေချမ်းသက်စေပန်းသက်စေကိုတပည့်တော်လှူဒန်းပါ၏အတူမရှိတော့မူနီမြတ်စွာ